ကိုရိုနာဗိုင်းရပ်စ်လို့ခေါ်တဲ့ COVID-19 ရောဂါကူးစက်ခံရတဲ့သူတိုင်းအသက်ဆုံးရှုံးနိုင်ပါသလား။ကိုရိုနာဗိုင်းရပ်စ်လို့ခေါ်တဲ့ COVID-19 ရောဂါကူးစက်ခံရတဲ့သူတိုင်းအသက်မဆုံးရှုံးနိုင်ပါဘူးရှင်။အသက်အရွယ်ကြီးသူနဲ့ပန်းနာရင်ကျက်ရှိတဲ့သူတွေ၊စီးကျူနဲ့နှလုံးရောဂါရှိတဲ့သူတွေသာပိုပြီးဆိုးရင်ရပါ။ဒါကြောင့်မို့လို့အိမ်မှာပဲနေပါ။အစာအာဟာရရှိတဲ့အစားအစာတွေကိုစားသုံးပါ။အေးအေးဝဝအိပ်ပေးပါ။တကယ်လို့ဖျားနာတဲ့ချောင်းဆိုးတဲ့အသက်ရှူရခက်ခဲတဲ့စားတဲ့ COVID-19 ရဲ့ရောဂါလက္ခဏာတွေကိုတွေ့ရှိနေရတဲ့ဆိုရင်အနီးဆက်ဆုံးကျန်းမာရေးဌာနကိုဖြစ်ဖြစ် 2019 ကိုဖြစ်ဖြစ်ဖုန်းခေါ်ဆိုပြီးတော့စုံစမ်းမေးမြန်းနိုင်ပါတယ်ရှင်။